ဒီနေ့အခြေစိုက်တိုင်းသားပါတီတွေဟာပြည်ထောင်စုစံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP နဲ့မဟာမိတ်ဖွဲ့ထားပြီးတော့ငွေကြေးဆိုင်ရာအကူအညီတွေရယူနေတယ်ဆိုတဲ့သတင်းတွေဟာမန်ကန်မှုမရှိဘူးလို့တိုင်းသားပါတီတွေကပြောဆိုလိုက်ပါတယ်။တိုင်းသားပါတီတွေဟာ USDP ပါတီနဲ့မဟာမိတ်လုပ်ထားခြင်းမရှိပါဘူး။သူလက်သွဲဆောင်ရွက်တာလည်းမရှိဘူး။အဓိကကျွန်တော်လက်သွဲဆောင်ရွက်တယ်မဟာမိတ်လုပ်တယ်ဆိုတာတိုင်းရင်းသားပူးပေါင်းပါတီတွေနဲ့အတူတခြားတိုင်းရင်းသားတွေနဲ့အတူတူကလက်သွဲဆောင်ရွက်တာပဲရှိပါတယ်။ဒါကြောင့်လည်း အကြံခံဖွံ့ဖြိုးရေးပဲဖြစ်ဖြစ်NLD ပဲဖြစ်ဖြစ်ကျွန်တော်ဒီမဟာမိတ်လည်းမလုပ်ထားပါဘူး။ပူးပေါင်းဆောင်ရွက်တာလည်းမရှိပါဘူး။ပြီးခဲ့တဲ့ဩဂတ်လ15ရက်နေ့ကလည်းထန်တလန် USDP ပါတီနဲ့မဟာမိတ်ဖွဲ့ထားတယ်လို့ပြောဆိုမှုတွေကြေကြေပြန့်ပြန့်ထွက်ပေါ်လာခဲ့ပါတယ်။ပါတီမူဝါဒအထက်မှာ USDP နဲ့ပေါင်းဖို့စီစဉ်တော့မရှိဘူး။မဟာမိတ်လို့ပေါ့နော်။အဲကျွန်တော်တို့ကပါတီဂျင်ကချက်လက်ထုတ်ထားတယ်ဟိုကမှာသန္တလန်မာကဒီကျွန်တော်တို့အရင်ကရွေးကောက်ပွဲကော်မရှင်မှာဒီရွေးကောက်ပွဲကော်မရှင်ကပါတီကိုမတွေ့လို့ဇာရေးတုန်းကသူကတချို့လူတွေကအဲ့လိုဇွဲဆွဲထားလို့
ဒီလိုမျိုးတတိယအမားတွေထွက်ပေါ်ပြန့်နေနေတာနဲ့ပတ်သက်ပြီးတော့အခုလိုပြောပါတယ်။ဘယ်လိုမဲဆွယ်စည်းရုံးဟောပြောပွဲမှာမဆိုပြည်သူတွေဖြစ်စေဘယ်ပါတီဝင်ဖြစ်စေတက်ရောက်နားထောင်ခွင့်ရှိတဲ့အတွက်အထူးအဆန်းမဟုတ်ကြောင်းမူညီညွတ်ရေးပါတီ MUP ကကိုယ်စားလှယ်လောင်းတွေဟာမဲဆွယ်စည်းရုံးရေးဟောပြောနေစဉ်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကပါတီဝင်တချို့တက်ရောက်ခဲ့ကြတဲ့အပေါ်ဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်။ဘယ်လိုမဲဆွယ်စည်းရုံးဟောပ
ပါတီချို့ကကျွန်တော်တို့ပါတီကိုပါတီနဲ့ပေါင်းထားတယ်လို့ဖွဲ့စည်းနဲ့မဟာမိတ်တည်ထားတယ်လို့ဗီဒီယာမှာကျွန်တော်တို့ပါတီကိုခေအောင်ထင်မှာဖြစ်အောင်ဟိုပဲပြောနေတာရှိတယ်ဒါကဒီကောက်ပွဲအတွက်ကိုကြီးရပြီးတော့ ကျွန်တော်တို့တိုက်ခိုက်လာတဲ့အချိန်ကြီးမရှိတာအဲ့ဒါကြောင့်ဘယ်ဒီဘက်ပြောဒီဖြစ်စေကျွန်တော်တို့ကဟိုဖွဲ့နဲ့ဒီဖွဲ့နဲ့မဟာမိတ်ရှိတာလေဆိုတာအဲ့ဒီစကားကိုဘယ်ပါတီကပြောဒီဖြစ်စေဘယ်ဖွဲ့ကပြောဒီဖြစ်စေအဲ့ဒီစကားကိုကျွန်တော်အနေနဲ့အဖေချတယ်ကျွန်တော်တို့ကတိုင်းလက်ပါတီတွေကလွဲရင်အခြားဘယ်ပါတီတွေမှမဟာမိတ်ဖွဲ့ထားတာမရှိသေးပါဘူး လက်ရှိထွက်ပေါ်နေတဲ့သတင်းတွေနဲ့ပတ်သက်ပြီးကြရားပြည်နယ်ဒီမိုကရက်တစ်ပါတီကရောဘာတွေပြောထားလဲဆိုတာကိုဆက်ကြည့်ကြရအောင်ပါအရင်တော့ကသူတို့လှုပ်သွားတဲ့ကိစ္စခုပေါ့လေအဲ့ဒါပါလဲဆိုလို့ရှိရင်ဒီကချုပ်နဲ့တော့တွေ့အခါမှာသူတို့တခါတဲ့အဲ့ဒီပွဲကိုတက်လာတဲ့ပါတီတွေကိုမဟာမိတ်လှုပ်မယ်ဆိုတဲ့ပုံစံမျိုးသူပါတီလာတဲ့ခါကျတော့သူတို့ပါတီအနေနဲ့လဲဟိုလက်မခါဘူးပေ
Mahamai Lapu Tini Mishibu, General Party or Diga, find that party never done Mahamai Lomesure, General Party to Botala and Lucida Cajero, who the DDT model of Hamamatia, at the Kamabe, or at the culture, at the Kaldoabe, the Generuga, Elukala, Payroshi Hebu, the General Lemkabao. Rigaway Kalama, the Lumio, the Tim Mari, Pianida. แค่นี้ดาริเนี่ยปัตตะปิ๊ดอะยะปะอภเสริริกาก็บ่รู้มิ้วต้องตัดท้าบาดะเลยจนนี้นาดิดิกอกเวกาละมาเหรอดิอภิอาจารย์เจริญมาทุกอย่างเลยตะเพ็ดปาดิก็มาตรุอธิกอนายอ่ะบ่เนาะอธิกไอ้เสียอ๋อดีตาตัวสู่จ้าเหรอก็อะเหมือนซุงตีจ้าตรุก็เลยจะตะเพ็ดมาดิเจริญมาแค่นาริจ้าเหรอตลอดเป็ดนาสิงั้นรู้เลยซะตามแม่สินิ้วมา อ่าตําแหน่งเตรียมมาหาลูกนี่ก็มาอินเตอร์เอ็นจีเอาทีนี้พี่ก็ไปแต่หมู่จุฬาฤาษีนี่มาเช่นดิกูผมมาลูกนี่อันนี้เนี่ยมีเรื่องเกี่ยวอะไรก่อนน่ะเออเตรียมมาอันนี้ก็ยังต้องเสริมว่าเนี่ยเนาะทีนี้ที่ครับผมมาอธิการว่าได้ที่ชื่อเนี่ยเจ้าหน้าที่เตรียมมาลงนี่ได้ยะแต่ก็ดีเนี่ยผู้บ่าวสร้างอยู่ที่ก็ที่เตรียมมาเกษาผู้ที่ชื่อเส้นหน้าเนี่ยลูกนี่เนี่ยก็เป็นอันนี้มาที่อายพอลาสที่ว่าอยู่ที่เทศบาลมีอะไรที่
ပြန်လို့ကျွန်တော်အမြင်နဲ့အစိုးရအနေနဲ့ဒီလိုဒီတိုင်းမှားတွေတိစားကိုခိုင်ကျဲတဲ့နေရာမှာအတူတူဒီပဲလုပ်ရခြင်းတိမ့်တီတာကဘယ်လိုက်မှုလေးအများကြီးရှိနိုင်တယ်လို့ကျွန်တော်မြင်တယ်။ပေါင်းစည်းထားကြတဲ့ပြည်နယ်အခြေစိုက်တိုင်းနာပါတီတွေကတော့မွန်ညင်ညွတ်ရေးပါတီ MUP ၊ကချင်ပြည်နယ်ပြည်သူ့ပါတီ KSPP ၊ကရပြည်နယ်ဒီမိုကရက်တစ်ပါတီ KNDP ၊ကရပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP နဲ့ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ် CNLD ပါတီတို့ဖြစ်ကြပါတယ်။အဲ့ဒီပါတီတွေကတော့2020ရွေးကောက်ပွဲအလွန်မှာညွန့်ပေါင်းအစိုးရဖွဲ့ဖို့လဲသဘောထားရှိတဲ့ပြည်နယ်အခြေစိုက်တိုင်းသားနိုင်ငံရေးပါတီတွေဖြစ်ကြပါတယ်။2020အတွက်ရွေးကောက်ပွဲဟာကိုဗစ်-19ကပ်ရောဂါကြောင့်စိန်ခေါ်မှုတွေအမျိုးမျိုးရ
ကျွန်တော်တို့ပါတီကတော့အဓိကတိုင်းသားပါတီကအင်ဒီပီနဲ့ပကူးတိုင်းဒေသကြီးမှာတော့နှစ်မြို့နယ်စရပြည်နယ်နဲ့တိုင်း၆ခုကဒေသတွေထဲမှာရှိတဲ့မြို့နယ်တွေထဲကရက်ကွက်နဲ့ကြေးရွာအုပ်စုပေါင်း986ခုမှာရွေးကောက်ပွဲကျင်းပနိုင်မှာမဟုတ်ဘူးလို့လည်းအော်တိုဘာလ26ရက်နေ့ကရွေးကောက်ပွဲကော်မရှင်ကထုတ်ပြန်လိုက်ပါတယ် ဒီကိစ္စနဲ့ပတ်သက်ပြီးတော့လေဝေဖန်မှုတွေရှိနေတယ်လို့တိုင်းသားပါတီတွေမဲဆွယ်စည်းရုံးရေးမှာလည်းပြည်မပါတီတွေနဲ့ပတူညီတဲ့အခက်အခဲတွေနဲ့ခွဲခြားမှုတွေရှိနေတဲ့အပေါ်မှာလည်းထောက်ပြနေတာတွေရှိနေပါတယ်
เออแค่เท่าไงจงเอาอะไรปกติแต่แค่ไม่ว่านามาติแล้วพี่เจ้าเจ้าหน้าวุ้ยอันนี้ก็เจ้าหน้าวุ้ยอันมุดเด็กก็ไม่ใช่ผมเชื่อเต็มมีเลยเอ้าเราได้ตั้งขยันเลยเจ้าหน้าว่าแล้วพี่เจ้าเจ้าหน้าดูอันนี้เนี่ยคุกคุบิการอะไรชี้เด็กข้าเจ้าตัวว่างานเสร็จแต่ไม่ป่วยอะคุบิมาที่อาเจ้าเลยคือสาเหตุตัวการทำอะไรบ้างไอ้ข้าเจ้าเราผมไปกับเจ้าเราไม่ได้วุ้ยไปกับเจ้าเราตัวตาเราตุยอะไรบ้างตาเราสุดสัปดาห์เนี่ยตีวัน
ဒီကနေ့ကျွန်တော်တို့ပါတီကတော့အဓိကမွန်းကြီးနဲ့အင်အားပြကော်မရှင်ကိုကျွန်တော်လမ်းမိတယ်။အဲဒီကအခုအင်အားပြနေတာကော်မရှင်လာတိုင်တာဒါပြနေတာကခုမှမတင်နိုင်ဘူးလေဒီနေ့ချိန်ကြီးကိုသူတို့ကြတာမတင်မနဲ့အင်အားကိုထုတ်တုံးကြီးကြနေတယ်ကျွန်တော်တို့ပါတီကအင်အားပြလာလေးကိုမှသူတို့ကအောက်ရှာအင်ဒီကကျွန်တော်တို့ကော်မရှင်လမ်းတိုင်ရဲ့အဲ့ဒါတွေကတော့တိတ်မကောင်းဘူးလို့ကျွန်တော်ထင်တာပေါ့ပါတီ
ဒီလိုစဉ်းစားဖြတ်တောက်ခံခဲ့ရတဲ့အတွက်မဲဆွေဟောပြောခြင်းလုပ်ငန်းတွေကိုစစ်တမ်မာလာကနေစတင်ခဲ့ကြပေမဲ့နိုင်ငံရေးပါတီရှစ်ပါတီရဲ့ဟောပြောချက်တွေစဉ်းစားဖြတ်တောက်ခံခဲ့ရတဲ့အတွက်နိုင်ငံပိုင်ရုပ်တံခါနေဟောပြောခြင်းအစီအစဉ်တွေကိုမလုပ်တော့ဘူးလို့လဲဆိုကြပါတယ် ဒီလိုစဉ်းစားဖြတ်တောက်ခံခဲ့ရတဲ့အထက်မှာတိုင်းလန်ရှမ်းနီမြို့သားများဖွံ့ဖြိုးတိုးတက်ရေးပါတီလဲပါပါတယ်။အခုကလေးစနေခုနှစ်ခုနှစ်ဖွဲ့စည်းပုံအမှားကိစ္စတွေကိုကျွန်တော်ကပြောတယ်။နောက်ဖွဲ့စည်းပုံဆိုတဲ့ကားမျိုးမမားရအောင်ပေါ့နော်။အဲ့ဒါလေးကိုကျွန်တော်တို့အကြောပုတ်ထည့်ထားတာပေါ့အဲ့ဒီချက်တွေကျွန်တော်ပြင်ခိုင်းတယ်။နောက်ပြီးတော့လေးစက်ခွန်ရှိကောင်းလေးရောင်းဝယ်ကြော
ที่นี่กันนะยี่ห้อชั้นที่เนี่ยก็ชั้นที่เนี่ยยาที่พวกเอ็ดดิเคชั่นเนี่ยตรงมาเจาะเข้าอินดูเราเจอเราคุณท่องเชื่อชี้เส้นมาแค่กองปัตยานี่สิ่งเดียวเนี่ยตั้งแต่คุณไปเจาะเข้าอินดูดูอะไรช่วงนั้นคือเราเนี่ยก็พอต้องมีเด็กที่นี่ก็มาเสียเช็คเดียวตรงมาเจาะเข้าอินดูแล้วปัตย์มีวาระมาปาร์เร่ตอนนี้มุ่ยสิว่าจะต้องมาพิชิตเนี่ยเสียแต่หน้ามีเรียสัตว์ตรงมาเจาะเข้าอินดูว่ากันเอ้าเราพิมพ์มีวาระอันนั้นลายตาวีมาจะมา
ตัวยูยูสูเรอยู่มาทำไมมาแล้วตาที่ตัวเราพูดถึงแล้วนะตั้งแต่ฉันเนี่ยมีดามยาพิมพ์ชูตัวใจปาร์ตี้เป็นกัจฉิมีเนี่ยปีตุปาร์ตี้เคสบีบีตัวเวทีน้ำยาปาร์ตี้ปีตุปาร์ตี้เชมิวดาดิโมคราซีอพยพเจ้าซีเอ็นเอลดีปาร์ตี้ลูบังเดปาร์ตี้รักษาเมียดาปาร์ตี้เอ็นบีเนี่ยรักษาอุสังปาร์ตี้เอฟบีโรฮาเซนซาเพตเตอร์คังเกจายาราพิบาร์เอ จริงๆเราดีแล้วสองที่เราเนี่ยเราเนี่ยทำไมยุติเนี่ยในที่เราคนเราที่เราคนเนี่ยเป็นตัวที่เราที่ไม่เคยเชื่อเพื่อนคือจริงๆเราเป็นเจ้าเลยทำมาดีเส้นนักเข้าแข่งอะไรแบบนี้เข้าแบบนี้ก็ที่เราเกี่ยวกันเพราะเขาจะว่าเส้นนักเข้าแข่งเราอยู่จริงๆเป็นที่เล็กๆทำมาเลยที่ปีนี้แข่งรุ่นแรกเราที่เรามาคิดเรื่องนี้คิดเรื่องนั้นเนี่ยเราจะดูปีหน้าแต่ในที่นี้คือการจัดทำมือยุคปัจจุบันเลยปัจจุบันเลยสองอย่างรูปแค่ท่าแล้วนั่นเป็นเรื่องที
ลุลับปีเตียมยาตาเรยุคกับเวสุราฮาดิโมครีเซียอมีเพียบไปเรยุคกับเวสุราฮาปิดูเรนีเนตรุยแต่หน่วยกูอธิการจ่าเรนีเนทุกพอกเว้นปีราเพียบีไปดูหาอุจจุเควียเรสุรากูบาส่งเพียบปีราลุสุจ่าไปดิโลเชนเรโกทิ้งจังปงพอนั่งเจมิชิบุส่วนโนนัทเอาเนเซยุคกับเวฮาลุลับปีเตียมยาตามุชิเดยุคกับเว อาลองป่าวเนี่ยยุคกับเวเซมันเนี่ยดิโมครีเซียเฟเดรสเนโกปงพอเปเม่อเก่าเทพพอแม่ยุคกับเวมาพี่นายเตยบุลุเล่สุจ่าไปเรื่อง